စာမေးပွဲနီးလာပြီဆိုတော့တနေ့လုံးပေးခဲ့သမျှရဲ့အတွက်ကုံယုံပြီးစာလုံးနေကြပြီဆိုတော့စာရည်အများကြီးလောက်ထားလို့ပင်ပန်းနေတဲ့တငယ်ချင်းတွေအတွက်ပရိသတ်ပျော်ကြဗီဒီယိုလေးတစ်ခုလုပ်ပေးထားပါတယ်တငယ်ချင်းတွေစာဆုလုပ်ကြရင်ကြုံရတဲ့အဖွဲတဲ့လူတွေအကြောင်းပါဘယ်သူတွေလဲဆိုတာကြည့်လိုက်ရနံပါတ်1ကတော့အဖွဲကောင်းဆောင်ပါခိုင်းချုပ်ကြီးဆိုပါတော့ဗျာစာလုပ်ဖို့လဲသူကပဲဦးဆောင်တယ်ဘာရင်လုပ်ကြမလဲသူပဲပလန်ချတယ်စာမလုပ်တဲ့သူတွေကိုလဲစူတယ်ငုတ်တယ်သူကိုယ်တိုင်ကြတော့ဘာမှမမြင်ရမလို့ပါဘူးနံပါတ်2ကတော့ဟိုက်ပါလေခိုင်းချုပ်ကြီးရဲ့အဆူစဲလွတ်တာသူပဲရှိမယ်ဒီမှာကြောင်ပစွန်စားကြွကြွဝါဆိုလို့စာပဲလုပ်တယ်ဗျာစာမှစာဆိုတာကြီးပဲကျန်တာဘာမှလည်းမပြောနဲ့ဆိုတာမျိုးပါအဆုံးသွေးအမီတည်တဲ့ထီအောင်စာလုပ်မယ်ဆိုတော့ဟိုက်ပါလေးပါဗျာနံပါတ်3ကတော့ ever နောက်ကျတဲ့သူတွေပါလာနေပြီဆိုရင်အနည်းဆုံး나이ဝက်ပါပဲသူများရေစာလုပ်ပြီးလို့ပြန်တော့မယ်မုံသွားစားတော့မယ်ဆိုတော့မှဦးရဖားရနဲ့ရောက်လာတတ်တဲ့သူတွေပါဒါပေမဲ့ short တော့လိုတော့မရပါဘူးသူနောက်ကျအကြီးသားနဲ့ချင်းတွေ့ရလဲဖြစ်ဖြစ်နိုင်ပါတယ်နံပါတ်4ကတော့မောင်ညံကောင်းမညံကောင်းလေးတွေပါသူတို့ကြည့်လိုက်ရင်ဟီဟီဟာနဲ့အမြင်နဲ့စကားများနေရကြီးပါပဲစာလဲဟုတ်တိပတ်တိတိတ်မလုပ်ကြပါခါလီစာအုပ်ထဲလက်ချာရုံရောဟာသားထိုင်လို့နေတည်တာပါ။ဒါပေမဲ့အမြင်နဲ့အမှတ်ကောင်းနေတဲ့လူမျိုးပါ။နံပါတ်5ကတော့စားမှာပဲဝါမှာပဲဆိုတဲ့လူတွေပါ။စားတပုတ်ရရင်မုံ10မျိုးလောက်စားပါတယ်။ကိုကိုကိုတော်တယ်လို့ချီချူပြီးတခါတည်းအချိုပွဲပါတည်ရင်တည်လိုက်တည်တာပါ။ဒါပေမဲ့သူကလည်းမောင်ညံကောင်းလို့မညံကောင်းလို့လောက်ပြီးတော့စားရတာများပါတယ်။နံပါတ်6ကတော့ငပြင်းနေပါ။စားလို့ဖို့တော်တော်အရှိန်ယူရပါတယ်။စာအုပ်ကြီးရှေ့ချပြီးပြောရစိတ်တွေထိုင်ကြည့်ရင်ကြည်နေတဲ့လူတွေပါအဲ့အိတ်ကလည်းမတ်ချက်ပါပဲခေါင်းအုံးတဲ့လူနဲ့နီးနီးနက်နက်ကိုထားလို့မရပါဘူးဒါပေမဲ့သူတို့ကလည်းစိတ်ပါတဲ့အချိန်တကယ်စိတ်ဝင်စားလုပ်တဲ့တော့စာရကြပါလေနံပါတ်9ကတော့ကိုပြောက်ဆရာကြီးတွေပါသူတို့ကတော့အဖွဲတိုင်းမှာမပါမဖြစ်ပါပဲချင်းကြပြီဆိုရင်တက်ကြွတယ်လားတကယ်လူစုရင်ပုံမလာတဲ့လူတွေပါကိုပြောက်လုံးလို့ဘယ်နာတော့ရှာမှန်းကိုမသိတော့ပါဘူးတကယ်တမ်းတော့သူတို့စာလုံးနေလူတိမှဆိုတော့ခိုးလုံးနေလူတွေပါဗျာ။ဒါဆိုရင်ကိုကနံပါတ်ဘယ်လောက်လဲဆိုတာထောက်မှမှဖြေသွားပြပါဦး။တကယ်ချင်းနေတဲ့ကဘသူကဘယ်နံပါတ်လဲဆိုတာလဲလမ်းချင်းလုံးလို့ရပါတယ်နော်။ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင် like and share လုပ်ပြီးလဲမျှဝေပေးလို့ရပါတယ်။နောက်ထပ်ဗီဒီယိုကြီးရဖို့ဆိုရင်လည်း page လေးကို like လုပ်ထားဖို့ဖိတ်ခေါ်ပါတယ်ဗျာ။